Misuna medu. Misuna medu. Ai chỉ mà ở chị hay cho nam bên thu đó. Ê ngà bê. Anh nè. Nó chui bia mà anh nè. Bà cái ra lại cho. Nó chỉ ngà chui là tao nào lấy. Ha. Ngà Giao ya bị mẹ bì bớt lệ, bớt sao mà xí bù lợp giao bị bì bên Nó hai xí đó là mẹ. miao ngà lấy bớt sao lô đẻ. Ngà tay ya mà đều lô để bớt sao lại miao. Không được đâu nè, chúng ta lấy lúc gì xin gì tiền mù, khăn xong màu. Khana sao bì bì lên. Ngà chui nó biểu là hốt đến nhà hốt làm thay mà được. Tông làm về số bút tông làm mà ca đầu liền nó biểu lo mà bê. Bớt sao liền tay ngã dẻo, tay ngã dẻo nè thay này là anh đi. Không đẹp thế này ngà ya mà bớt sao ngà thế này. Đi mà, cho bà giao mẹ. Anh đi aku ngáp ra này bì là ha. Anh đi đoan lồn đấy. Bê mà bà lộp giao này hảo, bà lộp chắc cả thằng ấy tao nào này. Ê, không đẹp nó dự đoán thì miễn nào mà ông ngà bớt sao lô là bê. Nó đã anh nhau nó tu tu về. Nó nhau luôn. Bà chỉ là Dạ, cũng lo là xin một bia đấy lúc mà bia đấy à, bỏ xin bia mà rồi bia mà bỏ anh sao mà lấy ăn là dự đoán thì giáo điểm mà vụ nó. Chúng ta rồi thoát bia mà mong được. Chúa dự đoán nó biong tao nó mông như nó châu cả tất sai ăn mà biong nó mà như nó nhau go. Anh nói anh rồi mà lâu bàn. Anh lời mà lâu rồi nhau như nó lại cha vì châu tất sai này sẽ gặp biong mẹ. anh lụt mà lâu này đi. Anh lụt mà lâu bạn nè. Anh lời mà lâu rồi nhau ngà tất sai ăn sẽ gặp biong mẹ nó. Bảo anh nói. Ai rồi nó tala đi lo sao bà là. Nó tala đi lo sao bị nó. Tại sao sắp bị mẹ nó tala bị nó. Ê hậu bị nó nhau cái tít bây giờ nó. Ok anh. Ê hậu bị à rồi ngà toa mẹ. Anh nói đi lâu à, xin ra là chụp lên đi lâu rồi xin làm quá. Hello, vui vậy là? Ê, ngã em mà biểu là phong sát lại đã. Ê, ní chế cô là ngã lắc hẳn bị nó. တရက်လောက်ငါနေတွေ့ကျင်သေးဟာနေဘယ်နည်းတော့အားလဲတင်းနေကနေနီဩအေးဟုတ်ပြီအားဆိုလဲအခုလာမဲ့တင်းနေကနေနေကြရင်ငါတို့တွေ့နေကြနေရလေးမှာငါတို့တွေ့ကြမယ်နော် ခုလာမဲ့တနေ့ကနေနေလားအေးရတယ်လေ ဝီရင်ကလည်းဖုန်းခေါ်တာ3ခါရှိပြီဘယ်ကောင်မနေများဖုန်းပွားနေလည်းမသိဘူးဖုန်းခေါ်လိုက်ဖုန်းမအောင်ဖုန်းမအောင် ဟိုငါ့ကိုချစ်တယ်ပြောတော့နေဟိုကောင်မမီးစုနဲ့လည်းပတ်သက်ဖို့စဉ်းစားမနေနဲ့ချားကောင်မနဲ့နေလိုက်ပြီးတော့တော့မပြောနဲ့နေလေးလက်နှစ်ဖက်နေမှုမစဉ်းစားနဲ့တော့နေ ဩနေရလဲခပ်ပြန်ရောဟာငါလှိနေတစ်ဖက်လည်းမနှင်းပါဘူးဟာငါ့ကိုစိတ်ချစမ်းပါနော်ငါနေအောင်ပဲရှစ်တာကျန်တဲ့မိန်းကလေးငါဘယ်သူမှစိတ်ဝင်စားဘူးနော် စိတ်ကမရှိတော့ အေးအချိန်လည်းမရှိတော့ဘူးဟာဒါတော့မှငါအမေမသိခင်ဖုန်းခိုးပြောနေရတာအမေသိငါ့ကိုစူမှာအေးပါအဲ့တော့လေဟုတ်ပြီခုနိုင်နော် โอเคခုနိုင်ဒါပဲနော် โอเคဒါပဲနော်ဟာဒါတော့မှကွာစူကလည်းမေသူနဲ့ဖုန်းပြောနေပါလေဖုန်းတွေကကွန်ခေါ်နေတယ်အမေရလည်းမှစူမှာကြောက်အခန်းထဲဝင်ပြောမှရတော့မယ်ခန်းထဲမှာငါတော့ပြောတော့မှာကွာမေသူနဲ့တော့ဖုန်းပြောပြီးစူကငါဖုန်းဆက်အောင်ဟယ်လိုစူ ဝီရင်နေကဘယ်ကောင်မနဲ့ဖုန်းပွားနေလဲငါဖုန်းဆက်တာနေဖုန်းကမအောင်တဲ့ โอ้ခုနကလောကိစ္စတခုဖုန်းပြောနေလို့ပါဟာငါဂျပန်တင်နန်းအတွက်နောက်ထပ်တင်နန်းလည်းပြီးတလားလောက်ပဲလုပ်တော့ဟေ့အဲ့ဒါတင်နန်းအမေကြီးနေနဲ့ဒီလောကိစ္စအကြောင်းစာအကြောင်းလေးဆွေးနွေးနေရမှာအားကြောင့်လည်းနေနဲ့ငါပြောခဲ့တာပါအဲ့ဒါနဲ့ဖုန်းကမကင်ပြတာလားစိတ်မဆိုးပါနဲ့နော် ပါလေနေမေသူတဲ့ပတ်သက်တယ်လားငါအမှန်တက်ပြော မလေးစိတ်ချသမားဆူဆူရငါနေရလွဲပြီးတော့ဒီငါဘယ်မင်းကလေးဘူးမှငါစိတ်ဝင်စားဘူးဒီလားဘယ်ကောင်မနဲ့မှလည်းငါဖုန်းမပွားဘူးငါဖုန်းမကြောက်ဘူးဟာစိတ်ချသမားဆူဆူရအေးနေရလွဲပြီးတော့ငါဘယ်မင်းကလေးဘူးမှငါမရှိဘူးဒီလား နေနော်နေငရက်နဲ့ကောက်ဖမ်းဖို့မစ조사နဲ့နော် အိုးဆူဆူရငါငရက်နဲ့ကောင်လည်းမဖမ်းပါဘူးဟာနေပြောတဲ့မိသူဟာလားအော်သူလည်းငါရိုးသားခင်တာပါငါဒီနေ့ကိုရှိတာပါဒီလိုမျိုးနေပါလေနော် ဘာအော်တနေ့ကနေ့ကြရင်တွေ့ကြမယ်အဲ့လိုလားအေးပါငါစောင့်နေမယ်နော်ဒီနေ့နဲ့စောစောအိတ်နော်ဘဲကောင်မနဲ့မနေဖုန်းပွားမနေနဲ့နော်
အေးဒီနေ့အဲ့တော့လေနော်ငါဘယ်နှမငါဖုန်းမကြောင်နော်โอเคခုနကဟုတ်ဟုတ်ဒါပဲနော် အေးဒါပဲဒီတော့ဒီချစ်တယ်ကြောင့်တေးကြောင့်လို့လားဟာ သိကြပါတယ်မိစုရဲ့နေရတယ်ဘာဖြစ်လို့လဲ နင်တကယ်ချစ်တယ်လို့လားပြောတာနော်ဟိုကောင်မမေးသူနဲ့နေတွဲသွားတွဲတာလို့ဆိုတာငါသတင်းကြားတယ်နော် မဟုတ်ပါဘူးမိစုရဲ့အဲ့ဒါလေဟိုတနေ့ကလမ်းကြုံလို့ဒီတိုင်းပဲစကားရက်ပြောရုံမှာဟာနေရတယ်တမျိုးမထင်စမ်းပါနဲ့ ဘာလဲနေကငရင်တကောင်ဖမ်းနေလို့လားပြောစမ်းငါ့ကို မဟုတ်ပါဘူးမိစုရဲ့နေရတယ်ငါ့ကိုအထင်မလွဲစမ်းပါနဲ့ဟာ နေနော်နေငါအကြောင်းသိတယ်နော်ငါပေါ်မှာတစ္ဆာဖောက်လို့ရတော့ အေးပါဟာစိတ်ချပါနော်ငါအဆန်ဖောက်ပါ ပြီးတာပဲအဲ့ဆိုတကယ်ချစ်တယ်ဆိုရင်ငါ့ကိုဘယ်တော့လက်ထက်မှာလဲပြော ဟာအမေကဒီတိုင်းဒီချိန်မှာလက်ထပ်မယ်ဆိုသဘောတူမှာမဟုတ်ဘူးဟာ နေကယောက်ျားဖြစ်ပြီးတတိမရှိဘူးလား နေပြောလက်ခံရမှာပဲဟာ နေမေကိုနေအဲ့လောက်ထိကြောက်နေရတာလား ကြောက်တာတော့မဟုတ်ဘူးဟာအမေစိတ်မစင်းရဲစေချင်လို့ပါ အဲ့ဆိုဘယ်လိုလုပ်မလို့နေနဲ့ငါနေနီးဆောင် အေးငါမစင်းစားတတ်ဘူးဖြစ်နေတာနေစဉ်းစားပါဘယ်လိုလုပ်ရင်ကောင်းလဲ အဲ့ဆိုနေငါ့ကိုခိုးပြေးလိုက်လေ ဟာမိစုကလည်းခိုးပြီးတယ်ဆိုတာလွယ်တယ်များမှတ်နေလို့လားငါမှလောဆယ်ပတ်စံစုထားတာမရှိသေးဘူးဟာ အေးအဲ့ဆိုပတ်စံမြန်မြန်စုပြီးတော့ငါ့ကိုခိုးပြေး ကဲဟုတ်ပြီအဲ့တော့ငါပတ်စံစုမှာပတ်စံစုပြီးရတယ်ညငါခိုးပြီးမှာနော် ငါတို့နှစ်ယောက်နေဖို့အဲ့ဒီလန်တလန်ပဲရှိတာငါအနေနဲ့မခွဲနိုင်ဘူးဟာ အေးပါကျင်တတ်တော့ဟာနော် နေစုစုနဲ့ဒီပေါ်ထဲမှာနော်ကိုလိုလိုဒီလိုဒီလိုတပြင်းနေကြားနေနော် မဟုတ်ပါဘူးမိသူရဲ့နေရလဲငါ့ကိုတမျိုးမထင်စမ်းပါနဲ့ဟာ တေရောတိတ်ကြလို့လားငါနားနဲ့ဆက်ဆက်ကြားတာ ဟောငါမလိမ္မာဘူးဟာငါကောင်းတဲ့ပါလीနေရလွေးဘယ်မိန်းကလေးမှမရှိဘူးကြည့်လား ဟုတ်ကောဟုတ်လို့လားနင်ငါ့ကိုလိလန်တစ်ဖက်နေမဲ့လို့တော့မစဉ်းစားနဲ့နော် ဟာဟုတ်ပါတယ်ဟာနေရလွဲပြီးတော့လေငါကောင်းတဲ့မှာတခြားမိန်းကလေးတွေတယောက်မှမရှိဘူးဟာနော်ယုံစမ်း ဒီ ပါ ပါနေရလဲအဲ့ဒါဆိုလို့ပြီးရောငါလည်းဒါမဲ့နင်ငါ့ကိုတော့စုစုနဲ့နှစ်လိလန်တစ်ဖက်နေမှုတော့မစဉ်းစားနဲ့နော် မစင်းစားပါဘူးဟာစိတ်ချပါဆိုမှပဲနေရလဲ အေးပါအဲ့ဒါဆိုလို့ပြီးရောဟောဒါနဲ့နင်ငါ့ကိုဘယ်တော့လက်ထပ်မှာလဲ လောဆယ်လက်ထပ်မယ်ဆိုရင်တော့အမေကသဘောတူအောင်မဟုတ်ဘူးဟာ နင်ယောက်ျားမဟုတ်လားနင်ကဘာလဲလိလန်တစ်ဖက်လင်းနေနေကြည့်နေရတယ်နော် အဲ့လိုမဟုတ်ပါဘူးဟာနေရလဲအမေကတော့လောဆယ်ငါတို့လက်ထပ်မယ်ဆိုရင်သဘောတူအောင်မဟုတ်ဘာလို့လဲဆိုတော့နင်းကိုရက်ွက်ထဲမှာအော်ဂျောလန်မဆိုပြီးတော့မှအမေကအမြင်ကပ်နေတာအဲ့ဒါဘယ်လိုလုပ်လဲ ဟဲ့ငါတို့ကပဲဒီထက်ကောင်းအောင်နေပေးရအောင်မလားပြောမတတ်မအောင်နေနေရလေနေနေရလေပြောကြည့်နင်ယောက်ျားမဟုတ်လဲတတိမရှိဘူးလားပြောတတိ တတိတော့ရှိတာပေါ့ဟာဘာလို့ရမှာလဲငါပြောပါ အေးအဲ့ဒါဆိုဒီငါ့ကိုခိုးပြေးပေါ့ ခိုးပြေးတာဟုတ်တယ်ဒါပေမဲ့ငါလက်ထဲမှာပတ်စံစုထားတာမရှိဘူးငါခိုးပြေးဖို့အတွက်ငါအဲ့ဆိုပတ်စံစုလိုက်အောင်မဟာ ပြီးရောအဲ့ဒါလည်းနင်ငါအချိန်ပေးလိုက် ဟုတ်ပြီဘာမှစိတ်မကြနော် တာဘယ်ပြန်လာလဲတာ ဟောဒီကရှင်းကပြောပြ တာလာခဏထောင်လာတာမပြောတယ်ပြောတယ်တာရော ဘာပြောမလို့လဲ ဟိုတနေ့ကအမေတငယ်ချင်းတယောက်လာတယ် ဟုတ် တားတို့အကြောင်းนี่လာပြောတယ်လာပြောတော့အဲ့ဆွဆွနဲ့အမေသူကြောင်းအမေကိုလာပြောတယ်တားတို့ကဘလို့တွေဖြစ်နေအတန်နေထွက်နေလေတာ မရလို့ရမဟုတ်ပါဘူးကြားစကားကိုယုံနေပြန်ပြီကြာဘာမှမဖြစ်ပါဘူးဒီလိုပါပဲရိုးသားခင်တာပါ ငါသားနိုင်ငံခြားသွားမယ်ငါသားသိလားအဲ့ဒီသူတို့ဟာနေမပတ်တဲ့နဲ့တားအမေပြောပြီးမို့လားတာအမေခုတနေ့ကလည်းငါသားဖုန်းပြောတယ်အမေကြားတယ်တာသူတို့နဲ့ပုံကိုပြောတယ်အမေကြားတယ်ငါသားအမေစိတ်မချဘူးငါသားအဲ့လာကြောင့်မို့ငါသားတူးတွေနဲ့မပတ်တဲ့နဲ့ငါသားအမေကနိုင်ငံခြားအခုနိုင်ငံခြားသွားမယ်ငါသားလည်းသိနေငါသားအမေမိမမပေးလို့ချင်တယ်တာအမေကိုလည်းပြန်လှုပ်ကျွင်းလေငါသားရဲ့ မေရဲ့ဒါအခုဂျပန်တင်တန်းကလည်းတစ်လပဲကြံတော့တယ်တင်တန်းလည်းပြီးတော့မှာဒါနိုင်ငံခြားရောက်တာနဲ့အမေကိုပြန်လုပ်ကြွေးမယ်ဆိုတော့ဒါစိတ်ထဲမှာရှိပြီးသားပါမေရဲ့ အေးပါငါသားအမေမှလည်းဒီသားလေးတယောက်တည်းဆိုအမေစိတ်ကူရလေတာရဲ့အဲ့လာကြောင့်အမေပြောနေရတာတာဂျပန်တော့ငါသားတစ်လပဲလူတော့တယ်ငါသားရဲ့အဲ့လာကြောင့် ဟုတ်ကဲ့ပါမေရဲ့စိတ်မပါနဲ့ဒါသူတို့နဲ့ဟိုပတ်သက်တဲ့ဆိုတာလည်းတရက်ွက်တည်းဆိုတော့အမေခန့်မှာငှားနေကြတဲ့လူဆိုဒီလိုပဲခင်တာပေါ့မေရဲ့ အေးပါငါသားဟုတ်ပြီငါသားဟုတ်ပြီနော် ဟုတ်ဒါအဲ့လိုခန်းထဲမှာသွားနာ အေးဟုတ်ပြီသားဟုတ်ပြီနော် ဟိုအဘူကြီးကတဲရောတွေပါတယ်ဟောတယ်လေဆိုပြီးကျွန်တော်အဘူကြီးကိုတဲရောဘေးတင်မေးရှင်လို့ဗျာ ကြည့်လေမင်းလို့လားမေးမေး ဟုတ်ဟိုပါလေဟိုကျွန်တော်ဘယ်လိုပြောမလဲဗျာလက်ထပ်ဖို့ကိစ္စလေရှစ်သူက2ယောက်ဖြစ်နေတော့တ
ဒီနှစ်ယောက်ကိုဘယ်လိုရွေးရမှမသိဘူးဗျာဟိုကိုကြီးကြည့်သိမှာပါကျွန်တော်တို့အမေတိုက်ခန်းမှာငှားနေတယ်ဟိုစွစွနဲ့မေးသူဆိုတာလေ သိရလေ ဟုတ်ကဲ့ကိုသူတို့ကိုကျွန်တော်နှစ်ယောက်လုံးနဲ့ရှစ်သူဖြစ်နေတော့ဘသူ့ကိုကျွန်တော်လက်ထပ်ယူရမှမသိလို့ကျွန်တော်အကိုကြီးစီမှာတဲတော့လာမေးတာ ဒါပေမဲ့မင်းအမေရလဲသဘောမတူဘူးသူပြောတယ် ဝီကအမေသဘောမတူလဲကျွန်တော်ကမှသူတို့နဲ့ညစ်တာမျှနေရောလဲကျွန်တော်ခိုးပြေးမယ်လို့ကျွန်တော်တို့ဆုံးဖြတ်ထားတာကိုကြီးက အဲ့ဒါတေချောကကိုချိုးကြည့်လိုက်လေ ကျွန်တော်သိချင်တာကိုကြီးကဒီမေသူကတော့ကြာတာပရိသမီးဗျစုစုကတော့အင်္ဂါသမီးအဲ့တော့ကြာတာပရိသမီးမေသူနဲ့အဆင်ပြေနိုင်လားအင်္ဂါသမီးစုစုနဲ့အဆင်ပြေမလားဆိုတော့အကိုကြီးကျွန်တော်ဟောပြီနော် အဲ့ဒါကိုကြီးတဲတော့ကကိုကြားတာဘေးနေသမီးကိုအရင်စပြီးတော့ကြည့်လို့ ဟောကြည့်ပါဘယ်နဲ့လားညာနဲ့ ဘယ်နဲ့ချိုးလိုက်ချာတာရင်းလေးမေတူနဲ့ဆိုရင်တော့မင်းဘဝကအဆင်ပြေမှာမဟုတ်ဘူး ဗျာအဆင်ပြေတော့မလားသူလည်း အဆင်မပြေတော့ဘူး တော့ပါဗျာကဲအဲ့ဆိုရင်ကိုကြီးနောက်တစ်ယောက်အင်္ဂါသမီးစုစုကိုထပ်မေးကြည့်မယ်ပြီးတော့တော့ဘူးနော် ဒီငါနေသမီးစုစုနဲ့ဆိုလို့ရှိရင်တော့အိမ်တော်ကြီးအဆင်ပြေလိမ့်မယ်ပေါ့ ဟာကိုသေးရဗောဗျာဝမ်းသာရတာဗျာအဲ့ဆိုအင်္ဂါသမီးစုစုနဲ့ဆိုရင်တော့ကျွန်တော်လက်ထက်လို့အဆင်ပြေတယ်ပေါ့ အဆင်ပြေတဲ့ပေါင်းဖက်လို့ရမယ် ဟုတ်ပြီဗျာဟိုဒါမဲ့တော့ဘူးဟိုကျွန်တော်အမေကတော့မပြောနဲ့နော်ဟုတ်ပြီနော် အေးပါမ ကျွန် ပြော တော် ပါဘူး ညံပူတော်ကားနေပဲ9000ဝင်ဘရော့ခဲ့နော်ဟုတ်နော်အမေကတော့မပြောနဲ့နော်ကျွန်တော်တော့မယ်နော် ငါသားလေးပြောင်းနေရရှိနေပြီတွတ်တင်ကကြီးဖုံးဆက်အောင်မရမယ်ဟယ်လိုအေးငါတူရဲ့ဟိုဝေးရန်ပြောင်းတာငါတူရဲ့နှစ်ရက်ချိနေအဲ့ဒီကိုငါတူချီလာဝေးရန်အန်ဒီဖုံးဆက်တာဆက်လို့မရဘူးငါတူရဲ့ဟမ်ဘာပြောလဲဝေးရန်မိမခိုးသွားပြီဘယ်ကတောင်မနဲ့လဲစွတ်စွတ်ဒီရောက်ကအော်ဂျော်လန်တောင်မနေကိုငါသားနဲ့ငါသားခိုးပြေးသွားတယ်သူတို့ဟုတ်လားအေးတွေ့မယ်ဒီကောင်တွေ့မယ်အေးပါငါတူရဲ့အဲ့လိုမျိုးလေးတတိလှမ်းဖို့တော့ကျေးဇူးတင်တယ်အတိကောင်လာပါစေဟုတ်ပြီငါတူဟုတ်ပြီဟမ်ဒီကောင်မိမခိုးပြေးသွားတယ်တွေ့မယ်ငါအိမ်အရိတ်ကိုလည်းလာပြီးနင်းစရာမလိုဂျော်လန်မှာစွတ်စွတ်နဲ့မှခိုးပြေးရလို့လာပါစေတွေ့မယ်အမေရောတော့စိတ်တပူလို့အမေမအိတ်လို့မရဘူးတားရဲ့အမေသားလေးကိုအမေစိတ်တပူနေတာတွေ့မယ်လာပါစေရောအမေမ2ရက်ရှိနေငါသားလို့အမေမမျောနေရတာဒီမှာဖုန်းနေလက်ဆက်လို့မရအမေအခုညကြအိတ်လို့မရဘူး အမေ ဟမ်နေပြန်လာသေးရတော့နေ အမေရဲ့သားတို့ထင်မလို့ပါနဲ့အမေရဲ့ မစ်စုနေရငါသားအောင်နေဘာနေမြှုပ်ဆွဲထားလဲငါသားအောင်နေ သားတို့ထင်မလို့ပါနဲ့အမေရဲ့နော်သားတို့ထင်မလို့ပါနဲ့ဗျာသားတို့တောင်းမှပါတယ် ဂျပန်သွားမယ်ဆိုတည့်တန်နဲ့ငါသားအမေအဲ့လိုလောက်တာ အန်တီရဲ့ မဟုတ်ပါဘူးအမေရဲ့ အန်တီ တာပြောနားတော့ပေါ့ ချစ်ချင်မခွဲပါနဲ့နော်အန်တီနော် နေရလက်ဒီရောက်ကမှအော်ဂျော်လာမှနေနဲ့လည်းငါသဘောမလို့နေဆရာငါပတ်စံ350ရမယ်ဆိုတာသိလို့နေငါတောင်းနေအကြံပိုင်တာဟုတ်လားဟာကောင်မရ သမီးရှင်းပြပြစေ မရှင်းပြနဲ့နေစကားငါတောင်းပဲနေငါသားနဲ့နေသဘောမတူနိုင်ဘူး အန်တီရဲ့သမီးတောင်းမှမှာတဲ့အန်တီရဲ့သမီးတို့နဲ့ချစ်ချင်မခွဲပါနဲ့နော်သမီးဝင်ရနေမခွဲနိုင်လို့ပါအန်တီရဲ့ အမေရဲ့သားတို့ရှိရှိမခွဲပါနဲ့ဗျာနားလည်းပြပါအမေရဲ့နော်သားတို့ခွင့်လို့ပါနော် နောက်ပြီးတော့လေသမီးနဲ့ဝင်ရလေအပြစ်မှလည်းလုံးကျွတ်လေးဖြစ်လာခဲ့ပြီလေအန်တီရဲ့သမီးတို့နဲ့ရောက်တော့ဘတူပေးပါနော်အန်တီနော် နေရဒီလိုပဲရက်ကွက်မှာကောင်းတဲ့ကောင်မမဟုတ်တာငါသားနဲ့ငါဘလို့မှငါသဘောမတူနိုင်ဘူးငါသားနိုင်ငံကြားသွားတော့မှငါစီကငါမျိုးပတ်စံပေးတာ350နေငါ့ကိုမပေးလို့ငါတောင်းတယ်အပိုင်ကျန်တဲ့ကောင်မငါသိတယ်နေအကြောင်း အမေရဲ့ဟိုအဲ့လိုတော့မပြောပါနဲ့အမေရဲ့သားတို့နှစ်ယောက်ကလုံကျူးကျူးဖြစ်နေပြီဆိုတော့ဟိုမိန်းကလေးတယောက်နေတဲ့သူနင့်နာပါအမေရဲ့သားတို့သဘောတူပေးပါအမေရဲ့ အမေသဘောမတူနိုင်ဘူး ဟုတ်ပါဘူးအန်တီရဲ့သမီးတို့အထင်မလွဲပါနဲ့သမီးဝင်ရကိုတကယ်မြတ်တာမနဲ့ကြည့်ခဲ့တော့ ညီကကြောက်ကိုပတ်စံ350ပေးရမှဆိုလို့သိလို့ညီကကြောက်သားကိုယူတာဟုတ်လား
ဟုတ်ပါဘူးအန်တီရဲ့အန်တီထင်တယ်လို့မျိုးသမီးကရောက်ွက်တယ်မှာအော်တော်လည်းမဟုတ်တော့ပါဘူးနော်သမီးဒီနေ့အားစားပြီးတလေမမနေတော့မနာဒီသမီးကတိပေးပါတယ်အန်တီရဲ့ တားလို့ရှိချင်မခွဲပါနဲ့အမေတားလို့သဘောတူပေးပါနော် ညီတို့ကအဲ့လိုပဲညီတို့ပါဇက်တွေက6ပြောနေကြောက်သားကနိုင်ငံခြားသွားမယ်ဆိုတာသိလို့ညီတို့တွေကြောက်သားနဲ့လည်းညီတို့ကြောက်ကသဘောမတူနိုင်ဘူး အဲ့လိုတော့မပြောပါနဲ့အန်တီရဲ့အန်တီသားသမီးကိုကျင်းစားပြီးတော့ပြောပါအန်တီရဲ့နော် အမေတားလို့ရှိချင်မခွဲပါနဲ့ဗျာ တထဲချွေးမလှုပ်ရှင်နေပေါ့လေညီရဟလားဟမ်ညီကိုညီဘာကောင်မလဲညီကိုညီသိရနော် သမီးတောင်းမှပါတယ်မေရဲ့ အမေတားလို့ရှိချင်မခွဲပါနဲ့အမေနော်သဘောတူပေးပါနော် အေးဟုတ်ပြီညီကိုကြောက်ကြီးတခါကြောက်သားနဲ့ကြောက်သဘောတူပေးလိုက်မယ်ပတ်စံ350မပေးချင်လို့ညီကကြောက်သားကိုသိမ့်တယ်ပေါ့လေရကတော်ရေကြားလို့မကောင်းကြသေးရလားတော်ရေ It's shopping time.